कसवला दैवने कसवला री उडाने जा कसवला कसहु यकु खौबु ने जादो लाई अमीगु भगवान खे ठो चौ सारो लाई कुसहु ये म्या जाबी भगवान खे नाय अतों ट्विन छे दो कुसहु कसहु दो ये न म्यो रु रे कुसहु दी मूला पी यिमा कसवंतु युशो दी युसा याबी ကုကာယအနတ်သည်ရေဖြစ်ဆုံးရနတ်မှာတွန်းလောင်းသည်ဟုဖြစ်သောကြောင့်ကဆုံလာကိုရေသွန်းလာရေလောင်းလာဟုကောက်ရသည်ကဆုံကုဆုံဟုသောလာ၏အခေါ်မှာအလွန်ရှိကြသည်ဟုထောက်သောမြမသူသာသနာရောက်သည့်အခါမှစ၍ညောင်ရည်သွန်းပွေတို့ကျင်းပခြင်းအလေးလည်းတစ်ပြိုင်တည်းဖြစ်ပေါ်လာသည်ထင်မှတ်ရလေသည်တကူကဆုံစသော၁၂လတို့တွင်ကဆုံဝါစုဝါကောင်းပတင်းကျုသောင်းမနတ်တော်ဟူ၍၆မျိုးသောခေါ်တို့မှာသာသနာ၏ကိုယ်ဝေယုံကြည်နှင့်သက်ဆိုင်သည်ကဆုံလာရာသီတွင်နေရှိပြင်းဆုံးဖြစ်သောကြောင့်ရေမြာပင်ခန်းချောက်လေးရှိရာကမြတ်စွာဘုရားပွင့်လွန်မူရာဗောဓိပင်ကိုယူမှတ်ကဘောရီဝင်အပွားတော်များကိုတပြောတပါရေစင်သွန်လောင်းခြင်းများပြုခဲ့ကြသည်လာပြည်နေ၌ချင်းပါသောပွဲတော်ခါကြီးကဆုံညောင်ရင်သွန်ပွဲတော်ဟုခေါ်သမတ်ပြုခဲ့ကြသည်သူများမက6ခန်းသောအင်းအိုင်ရေကန်တို့မှငါးများကိုပင်ရေများရာဒေသသို့ရွှေ့ပြောင်းပေးခြင်းအဖြစ်လဲဇီဝိတ္တဒါနငါလူပွဲများကိုယခုတည်းတိုင်ပြုခဲ့ရှိကြသည်ကဆုံလာသည်မြမ12လဖြင့်ဒုတိယလဖြင့်ဂျိတာရာသည်နှင့်တူညီသည်မိုးဥကြကံဖြစ်သည့်အလျောက်မိုးတန်လီတည်းများစတင်ကြရလည်သည်ကဆုံလာပြီနေသည်ဗုဒ္ဓဘာသာဝင်တို့နေသူနေမျက်ကြီးဖြစ်ပေသည်ထိုနေ့ထူးခြားချက်ကဘုရားလောင်းတော်လူမေတ္တာရှင်သည်သည်ဤဘက်တာကဘာ၌လေးစုမြောက်ဖြစ်သောဂေါရမအမည်ဖြင့်ဖျားစင်စီဧကံဖြစ်လိမ့်မည်ဟုဒီပင်ကရာမြတ်စွာဘုရားထံမှညေတဗျာဒိတ်ကိုကဆုံလာပြီနေတွင်ခံယူခြင်းမဟာတက္ကေ68ခုကဆုံလာပြီနေတွင်ဂေါရမမြတ်စွာဘုရားအလောင်းတော်တိတ္တထမင်းသားအားဝါမြင်တော်မူခြင်းမဟာတက္ကေ103ခုကဆုံလာပြီအာယုန်တက်ချိန်တွင်ဂေါရမမြတ်စွာဘုရားအလောင်းတော်သည်တပ္ပညုတဉာဏ်တော်ကိုရရှိတော်မူခြင်းမဟာတက္ကေ148ခုကဆုံလာပြီနေတွင်မလာမင်းတို့၏အင်းချင်းဥယျာဉ်၌မြတ်စွာဘုရားရှင်ပြိနိဗ္ဗာန်ဆံဝင်တော်မူခြင်းတို့ဖြစ်ကြပါသည်ထိုကဲ့သို့မြတ်စွာဘုရားရှင်ဖြစ်တော်စဉ်တွင်ထူးခြားမှတ်သား၌သောဤကဆုံလာပြီနေရာကိုဖယားနေတဏီယာဖြင့်ဗုဒ္ဓနေဟုသာသနာဝင်အပေါင်းတို့ကထုတ်မြတ်ထားကြလျက်မြတ်စွာဘုရားရှင်သည်ဤယနေ့ယခာ၌တပိညွတ်ရွှေဉဏ်တော်ကိုရတော်မူ၍အာထုရာတွင်အမိပြုတော်မူသောဘောရိပင်အားရည်သွလောင်းခြင်းစသောကုသိုလ်ကောင်းမှုကိုပြုကြကုန်သည်ရည်သွလောင်းကြသည်မှာကဆုံလာတွင်ရည်ရှာပြက်လက်၍ညူလျောအံ့သောဘောရီပင်ကိုလမ်းဆက်ဆူပြန်အတွက်ဖြစ်ပြီးသည်ထိုလေးထာသည်ဗုဒ္ဓတန်တနာဝင်လို့တွင်ပျောက်ကွယ်ခြင်းမရှိဘဲယခုထက်တိုင်နှစ်စဉ်အမြဲကဆုံလာပြီနေတွင်ညောင်ရီသွန်ပွဲများပြုလုပ်လျက်ရှိကြလေသည်ဟုဗုဒ္ဓနှင့်အမတ်တရားဖြင့်ဓမ္မဒါနပြုလိုက်ရပါသည်